မိုင်းနဲ့အန္တရာယ်ရှိတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုဘလုံနေရာတွေမှာတွေ့ရတယ်လေ။မိုင်းနဲ့မပေါက်ကွဲသေးတဲ့စစ်တပ်လက်နက်ပစ္စည်းတွေကိုတိုက်ပွဲဖြစ်ပွားတဲ့နေရာတွေ၊စစ်ပွဲကြောင်ဆွန့်ပစ်ထားတဲ့မြို့၊ရွာ၊လက်ကွက်တွေ၊အိမ်တွေမှာလည်းတွေ့နိုင်ပါတယ်။ဒါအပြင်လက်နက်ကင်တစ်ဖွဲ့အဖွဲ့ရဲ့ပစ္စည်းတူလောင်တွေအဝင်လန်းတွေတရားတွေအနီးတဝိုက်နဲ့လက်စစ်တပ်အားပင်မလိုင်းတွေဒါဝါတိုင်းကြီးတွေအနီးတဝိုက်မှာလည်းတွင်နိုင်ပါတယ်မင်္ဂလာပါခင်ဗျာတနင်္လာနေ့တင်းစီစဉ်ကနေကြိုးဆိုးလိုက်ပါတယ်ဒီစီစဉ်ကိုဒေါ်ဝက်ဖွဲ့သားတွေကစီစဉ်တင်ဆက်ထားတာပါဒီနေ့တက်ဆက်ပေးမဲ့သတင်းတွေကတော့ရေပြည်မြို့နယ်ရှားဘူးရွာနာမှာတိုက်ပွဲဖြစ်လို့စစ်ကောင်စီတပ်ကလေကြောင်းကနေတိုက်ခိုက်တဲ့အကြောင်းဒေါ်စန်းစုကြည်ရဲ့မွေးနေ့မှာတဝဲတပိတ်ကော်မတီကလူလူတပိတ်လှုပ်ရှားမှုလုပ်တဲ့သတင်းစစ်ကြောင်းဝင်လာလို့ရေပြည်အနောက်ဘက်ကမူတူရွာကဒေသခံတွေထွက်ပြေးနေရတဲ့အခြေအနေဒီနေ့တိုင်းမှာအခြေခံပညာကျောင်းဖွင့်လှစ်နိုင်မှုရော့ကျသွားတဲ့အခြေအနေတနင်္လာမျိုးနဲ့ကမော်ဒူဂျီဝါအိုဆူမစစ်ကောင်စီရဲ့လက်နက်ကြီးကြောင်ဒေသခံတို့တရားရသွားတဲ့တည်င်းနဲ့တူထိုင်းတည်င်းအပါအဝင်ဒီနေ့ဒိုဝဲစီကွဲရဲ့ရွှေစီကွဲအကြောင်းနဲ့ဗတ်စီအတဲကျအခြေအနေတွေကိုပြောပြပေးမှာဖြစ်ပါတယ်ရှေ့ပြည်မျိုးနဲ့ကလေးအောင်မျိုးနာမရှိရဲ့ရာဘူးဂျီဝါရဲ့အနောက်ဘက်ကလေးရွာပန်းဝင်ချင်းမှာဒီနေ့မနေ့ကစစ်ကောင်စီတပ်အစစ်ကြောင်နဲ့တောင်လိုင်းမဟာမိတ်အားစုတွေကြားတိုက်ပွဲဖြစ်ပွားခဲ့ပါတယ်။မွန်လယ်ပိုင်းမှာတော့ဆရာဟတ်ရှင်တစင်းနဲ့ဂျက်ဖိုက်တာတစင်းရာဘူးရွာဘက်ကိုဦးတည်သွားတာမြင်ရပြီးမောက်ကွဲတန်နှစ်ချက်ကြားတယ်လို့ဒေသခံတွေကပြောပါတယ်။လေကြောင်းတက်ခဲမှုအခြေအနေနဲ့ပတ်သက်လို့တောင်လိုင်းမဟာမိတ်အားစုမှပါတယ်မွန်ပြည်တောင်လိုင်းတပ်စီဆက်သွယ်မင်းများရှာမှာတော့စစ်ကောင်စီရဲ့လေကြောင်းတက်ခဲမှုရှိခဲ့တယ်လို့ပြောရေးဆိုခွင့်ရှိသူကပြောပါတယ်။တိုက်ပွဲနဲ့လေကြောင်းတိုက်ခိုက်မှုကြောင့်နှစ်ဖက်ထိခိုက်မှုအခြေအနေအရသာထိခိုက်မှုရှိမရှိကိုတော့ဆက်လက်စုံစမ်းနေဆဲဖြစ်ပါတယ်ဒီနေ့ကြောက်တဲ့လူထုခေါဆောင်တော်ဆန်းစုကြည်ရဲ့89နှစ်မြောက်အမွေးနေ့အထည်အမှတ်ဖြစ်လူထုတပိတ်လှူရှားမှုကိုလောင်းလုံနဲ့တရေချောင်းမြို့နယ်တွေမှာပြုလုပ်ခဲ့ကြပါတယ်တော်ဆန်းစုကြည်ရဲ့အဆိုအမိတ်တစ်ခုဖြစ်တဲ့စစ်မှန်တဲ့လော်လမ်းမှုဆိုတာအကြောက်တရားကနေလွန်မြောက်ရေးဆိုတဲ့ခေါင်းစဉ်နဲ့လှုပ်ရှားချိတဲ့ခဲကြတာပါ။ဒါပြင်ဒေါက်ဆာစုကြည်ပါဝင်စစ်ကောင်စီကတရားမဲ့ဖန်ဆီးထားတဲ့နိုင်ငံရေးအကျဉ်းသားအားလုံးပြန်လှုပ်ပေးဖက်ဒရယ်ဒီမိုကရေစီရရှိရေးဆက်အနာရှင်စနစ်ကြားဆိုရင်စာတာတွေကိုလည်းကြွေကြော်ခဲကြပါဗျ။အဲ့ဒီလှုပ်ရှားမှုကိုဒဝဲခိုင်ဒီမိုကရေစီအရေးလှုပ်ရှားမှုတပိတ်ကော်မတီကဦးဆောင်ပြီးဒေသခံတရားလောက်ကအဖြူရောင်ဝယ်စင်ကနေစီပန်းတွေကိုက်ဆောင်ပြီးဝန်ရံချစ်တဲ့ခဲကြပါတယ်။တဲချောင်းမျိုးနဲ့မှလည်းစစ်မှန်တဲ့လော်လန့်မှုဆိုတာဟာအကြောက်တရားကနေလွန်မြောက်ရေးဆိုတဲ့ခေါင်းစဉ်နဲ့လူထုတပိတ်လှုပ်ရှားမှုကိုမြို့နယ်ဒီမိုကရေစီရေးလှုပ်ရှားမှုတပိတ်ကော်မတီကဦးဆောင်ပြုလုပ်ခဲ့ပြီးထန်းနိုင်ငံရဲ့အနေအထားအချို့မှလည်းကျင်းပခဲ့ကြပါတယ်။ရှင်မျိုးနဲ့တဲကတဝဲအထူးစီးပွားရေးဆုံးရှင်နဲ့စိတ်ကန်းစီမံကိအနီမှာရှိတဲ့မူတူရွာကိုစစ်ကောင်စီတပ်ကဒီနေ့မွန်လယ်ပိုင်းမှာစစ်ကြောင်းထိုးလာတာကြောင့်ဒေသခံတွေထွက်ပြေးနေကြရပါတယ်စစ်ကောင်စီတပ်အစစ်ကြောင်းဟာဒီနေ့မွန်တဲ့12နာရီဝန်းကျင်ကစလို့လက်နက်ကြီးလက်နက်ငယ်တွေပစ်ခတ်ပြီးဝင်လာတာလို့ဆိုပါတယ်အဲ့ဒီစစ်ကြောင်းဟာရေဘူးကနေကိုကြောင်အတိုင်းပကောစွန်ရွာနဲ့တစ်တိုးထောင်ရွာတို့ကိုမနေ့ကရောက်ရှိနေတာပါဒီနေ့မနေ့မှာတော့စစ်ကြောင်းနှစ်ကြောင်းပေါင်းပြီးမူတူရွာကိုစစ်ကြောင်းထိုးလာတာလို့ဆိုပါတယ်ဒါကြောင့်မူတူရွာသားတွေထွက်ပြေးတိရှောင်နေကြရပြီးတဝက်ထူစီဝိုင်းဆိုအေရီယာထဲမှာရှိတဲ့နဘူးလက်ဒေတာအခန်းတွေလည်းအခြေအနေစောင့်ကြည့်နေကြရတယ်လို့ဆိုပါတယ်စစ်ကြောင်းဝင်လာတဲ့ဒီနေ့မနေ့မှာတော့ရလိုင်ရွာရဲ့အနောက်ဘက်အမှုတို့ရွာအနီးမှာစစ်ကောင်စီတပ်နဲ့ PDF တပ်ဖွဲ့တွေနှစ်ဖက်အပြန်အလှန်ပစ်ခတ်မှုဖြစ်ခဲ့တယ်လို့ဒေတာခန်တချို့ကပြောဆိုကြပေမဲ့တိကျအတည်မပြုနိုင်သေးပါဘူးစစ်ကောင်စီဟာဒဝဲမြို့ရဲ့အနောက်ဘက်18မိုင်အကွာမှာရှိတဲ့တဝက်ထူစီဝိုင်းဆိုစီမံကိန်းအေရီယာရှိရင်းနဲ့စိတ်ကန်းစီမံကိန်းကိုရုရှားနိုင်ငံရဲ့ပူပေါင်းဆောင်ရွက်ဖို့ရှိနေတာကြောင့်စစ်ကြောင်းထွန်းနေတာဖြစ်နိုင်တယ်လို့ပြောဆိုမှုတွေလည်းရှိနေတာပါစစ်ပြိပခပုံမှုပြစ်ထန်လာတဲ့တနင်္လာရီတိုင်းမှာအခြေခံပညာကျောင်းဖွင့်လှစ်နိုင်မှုရော့ကျလာပြီး
မနေ့ကတဲ့ကြောင်ပေါင်းတရာကျော်ရှော့နေသွားတယ်လို့တိုင်းပညာရေးမှူးရုပ်စီကသိရပါတယ်။တိုင်းတွင်အခြေခံပညာကြောင်ပေါင်း1,300ကျော်ရှိတဲ့အထက်မနေ့က1,000နဲ့စနေကျောင်းဖွင့်လှစ်နိုင်ခဲ့ပေမယ့်ဒီနေ့မှာတော့ကြောင်ပေါင်း900လောက်ပဲဖွင့်လှစ်နိုင်ခဲ့တယ်လို့ဆိုပါတယ်။မြို့ပေါ်ပြောင်းရွှေ့ပညာသင်ယူသူတွေများလာတာနဲ့အများနေဒေသတွေမှာကျောင်းမဖွင့်နိုင်တဲ့အတွေ့အရေးအတွက်ရှော့နေသွားတာဖြစ်နိုင်တယ်လို့တိုင်းပညာရေးမှူးရုပ်ရဲ့တာဝန်ရှိသူကပြောပါတယ်။ဖွင့်လှစ်နေတဲ့ကျောင်းအရေးအတွက်နေသွားပေမဲ့လေပညာသင်ယူတဲ့ကျောင်းသားအရေးအတွက်ကတော့ရှော့မသွားပဲတိုးလာတယ်လို့ဆိုပါတယ်။ပြီးခဲ့တဲ့နှစ်ကကျောင်းတဲသူ2,100ကျော်ရှိပြီးအခုနှစ်မှာကျောင်းတဲသူ2,200ကျော်ရှိတာကြောင့်ကျောင်းသားအဝေး1,000ကျော်တိုးလာခဲ့တာပါ။မဖွင့်နိုင်သေးတဲ့ကျောင်းတွေဖွင့်နိုင်ဖို့အတွက်ရာဇဝတ်လူကြီးတွေကျောင်းသားမိဘတွေနဲ့ပညာရေးဌာနကတာဝန်ရှိသူတွေညှိနှိုင်းနေဆဲဖြစ်တယ်လို့လည်းဆိုပါတယ်။ဆရာနာမသိခင်ကတနင်္လာရီတိုင်းမှာကျောင်းပေါင်း1,200ကျော်ဖွင့်လှစ်ခဲ့ပြီးကျောင်းသားကျောင်းသူတိုးသည့်1,000ကျော်နဲ့ဆရာဆရာမ1,000ခွဲကျော်ရှိခဲ့ပါတယ်တနင်္လာရီညနေအနောက်မော်ဒိုဂျီဝါအိုစုကိုစစ်ကောင်စီအမြောက်တပ်ကပြီးခဲ့တဲ့နှစ်ရက်ကလက်နက်ကြီးနဲ့ပစ်ခတ်လို့အမျိုးသားသုံးတန်းရရှာသွားပါတယ်အဲ့ဒီမနေ့မှာပြည်သူ့ကာကွယ်တပ်ဖွဲ့တစ်ခုကအမှတ်306စစ်ကောင်စီအမြောက်တိုင်းရဲ့တဝိုက်ကိုဒုံးနဲ့ပိုးချတိုက်ခိုက်ခဲ့ပါတယ်အဲ့ဒီနောက်မှာတော့စစ်ကောင်စီအမြောက်တပ်ကအရှိတ်မော်တော်နဲ့အနောက်မော်တော်ဂျီဝါအုပ်စုတွေကိုလက်နက်ကြီးဆက်ချက်ထဲမှနဲ့ပြက်ခတ်ခဲ့တာပါလက်နက်ကြီးကြောက်ပောက်ခွေးတဲ့အတွက်နန်းစိတ်ပြင်းရွာကစေကျော်တဲ့အမျိုးသားဒုံနဲ့တက်ကြီးပိုင်အမျိုးသားနှုတ်တန်းရရှာသွားကြပါလိမ့်ဒါပြင်အန်ဒါပြင်းရွာကတစ်ထပ်အလူနေပေါ်လက်နက်ကြီးကြားလို့နေအောက်ထပ်ပျက်စီးသွားပြီးအိတ်ထောင်ပီဘောကတွေလည်းပျက်စီးသွားပါတယ်ထိုင်နေကမှတို့ပေးနေတဲ့ဘယ်သူဘဝဖြစ်ကြောင်းတသက်ခံလက်မှတ်လို့ခေါ်တဲ့ CI ဆောက်ထုတ်ပေးစကားနှစ်ခုကိုပိတ်သိပြီးကြာနဲ့6ခုကိုဒီနေ့ကစပြီးပုံမှန်တိုက်ပြန်ဖွင့်တော့မှာဖြစ်ပါတယ်။စုကလာနဲ့နောက်ခေါ်စဝမ်းခဲမှာရှိတဲ့ CI စကားနှစ်ခုကိုပိတ်သိလိုက်တာပါ။ကြာနဲ့မဟာချိုင်းဂျုံပူရီဆူရတ်ဌာနီစမွန်ပရာဂမ်ပထိုဌာနီနဲ့ချင်းမိုင်မှာရှိတဲ့ CI စကားတွေကိုတော့ပုံမှန်ဖွင့်လိုက်ထားမယ်လို့နောက်ခေါ်စဝမ်း CI စကားကတာဝန်ရှိသူကပြောပါတယ်။စီအိုင်ဆောင်တွေကိုအခုနှစ်ဖေဖော်ဝါရီလ23ရက်နေ့ကစပြီးခရိုင်ရှိခုမှရှိတဲ့စခန်းတွေမှာပုံမှန်တိုက်ထိုးပေးနေရကဇွန်လ16ရက်မှာထိုင်းအစိုးရကပိတ်သိဖို့စာထုတ်ညွှန်ကြားခဲ့တာကြောင့်စီအိုင်စခန်းတွေပိတ်သိရမယ့်သတင်းတွေပြန့်နှံ့လာခဲ့ပါတယ်။အဲ့နောက်ဇွန်လ19ရက်နေ့နဲ့18ရက်တွေမှာစီအိုင်စခန်းတွေကိုရှားရီပိတ်သိခဲ့ပါတယ်။ဒါပေမဲ့ဆောက်ကလာနဲ့နောက်ခေါ်စဝမ်းခိုင်မှရှိတဲ့စီအိုင်စခန်းတွေကိုပိတ်သိပြီးကြံစခန်းတွေကိုကျောင်းလာဆက်ကိုရဲ့နေကစပြီးပုံမှန်တိုက်ပြန်လဲဖွင့်လင်းသွားဖို့ထိုင်းဆိုးရကစာထုတ်ထားတာတွေ့ရလို့ဒီနေ့ကစပြီးပုံမှန်တိုက်ဆက်ဖွင့်သွားမယ်လို့ဆိုရဌာနီက CI စကန်တာဝန်ရှိသူကပြောပါတယ် CI စကန်တွေကိုပဲအခြေအထိဆက်ဖွင့်ထားမယ်ဆိုတာနဲ့ပတ်သက်လို့မြန်မာဘက်ကတိတိကျကျညွှန်ကြားထားတာမရှိသေးတာကြောင့် CI မလို့ရသေးသူတွေအများဆုံးလာလို့ကြဖို့စကန်တာဝန်ရှိသူတွေကတိုက်တွန်းထားပါတယ်ရွှေစေကစားတယ်လို့စော်ဆွဲပြီးစက်ကောင်စီကဖန်စီတာတွေလုပ်ပြီးနောက်ပိုင်းတဝဲစေကွက်မှာရွှေစေမဖွဲ့ဒေါ်လာဟာ15ရက်မြောက်ရှိလာပါတယ်စက်ကောင်စီတမတ်စီတိုင်းမယောင်ပါကဖန်စီပြီးပိုင်ဆိုင်မှုတွေပါသိစီမင်းလို့ခြေချောက်ထားတာကြောင့်ဂျွန်လ9ရက်နေ့ကစားလို့တဝဲအခေါက်ရွှေစေမဖွဲ့ဒေါ်ပါဘူးဒါကြောင့်တဝဲရွှေစေကွက်မှာအခေါက်ရွှေရောင်းဝယ်တာရပ်ထားပြီးရွှေအထည်ပစ္စည်းတွေပဲရောင်းဝယ်လုပ်နေကြပါတယ်ထိုက်ပတ်စီကတော့ပြန်ကြလာပြီးမြမငွေတသိကို140ပတ်စီဖွင့်ထားပါတယ်အခုလိုနားဆင်ပေးတဲ့အတွက်ကျေးဇူးအထူးတင်ရှိပါတယ်မြမနိုင်ငံသားများကပ်ပေးပေါင်းကနေအများစုလွန်မြောက်နိုင်ပါစေလို့ Joy Watch Point တို့သားတွေကဇူမော်ကောက်တောင်းလိုက်ပါတယ်ခင်ဗျာ